ကျွန်တော်တို့လက်ကနာမငြိမ်တဲ့လူတွေတော့အစ်စ်ပါကင်ဘဝဲနဲ့တော့ရှုံးမယ်စက္ကန့်တော့ဝဲ3ရက်တွင်ပြန်လဲရှုံးလုံးဝမရှိမဲ့ဒဲလဲပေးဦးမယ်ဒါမော်ရယ်မြင်နေရမှာပေါ်ချောင်ကောင်းလေးနဲ့မိတ်ဆက်ပေးဦးမယ်ဘာလေးရှိအောင်မင်းမကြီး Redmi တွေကဆိုအဆောင်ရှိမယ်နှုတ်ဆက်3လေးဆိုလို့ရှင်လဲ4ခုနဲ့ရောင်းပေးမှာအသက်ပါကင်တိုင်းမယ်လုံးဝမှာပိုးနာစာလုံးဝမရှိဘူးဒီကောင်ဆို Red 120 GB ကိုမှ4,900,000မှတ်မကွဲအားသွင်းညို့အားသွင်းကောင်းလဲလက်ဆောင်ထည့်ပေးအောင်မယ်တာဝယူမှုတာဝန်ခံမှုအပြည့်နဲ့ရောင်းချရမယ်နော်အလုံးအားလုံးအသက်တိုင်းတက်ပါတယ်အဲဒါပိုင်းနောက်တို့ပြန်လိုက်ပေးမယ်နော် Civic 1လေးဆိုလဲဒါမှန်ခုံးမှန်မြင်လက်ပွေဦးမှာကင်မရာအရန်ကောင်းတဲ့မော်ဒယ်လေးပေါ့9သိန်းကျော်နဲ့ရမယ်ဗျာဒီကောင်ဆိုနှုတ်ဆက်5တစ်လုံးပဲရှိတယ်ဒီကောင်လေးက global စီးမှာ3မြင်တဲ့သူတွေအတွက်အသက်တိုင်းတန်းနဲ့အဲ့ဒါကင်းလုံးသားကို6သိန်းဝန်းကျင်နဲ့ရောင်းပေးမယ်6သိန်းကျော်အရန်တန်သွားဒီရက်တန်တဲ့ဖုန်းမရှိတော့ဘူးဒါကောက်လုံးလေးမလို့ဈေးတန်တာပေါ့နော် Civic 2ဆိုလဲဒါ6သိန်းကြီးနဲ့ရမှာဗျာ Red 256နော် Civic 3ဆိုဒါ9သိန်း Red 256ဝါအရန်တန်တယ်ကွာအသက်တိုင်းတန်တယ်လုံးလေးတွေက9သိန်းဝန်းကျင်နဲ့ဆိုရင်တော့ Redmi Note 40လေးရဲ့အသက်တိုင်းတန်းတဲ့လုံးလေးရှိမယ်9နှစ်တွင်ဘာပဲဖြစ်ဖြစ်လက်ခခမရလဲပြုပြင်ပေးထားပါသေးတယ်ရှင်ကဲ Note 40 Pro ထဲမှာကျတဲ့ဆို Red 120ကမှာ6သိန်းခွဲပဲရှိမယ်ဗျာဒါပတ်ပတ်ဆက်ဆက်တန်သွားပြီနော်အာတွင်းအားတွင်းကောင်းလဲလက်ဆောင်ထိပ်ပေးဦးမယ်အဲ့ဒါပိုင်းနောက်တို့ချက်ချင်းပြန်လဲပေးမယ် Pro Plus ထဲမှာကျတဲ့ Red 512ဗျာအဲ Red 512ဒီကောင်9သိန်း6တောင်းပဲရှိမယ်ဗျာဒီကောင်လေးကတော့ဖုန်းတစ်လုံးဝယ်ရတယ်ဒီလိုအိတ်လေးနဲ့လက်ဆောင်ပေးသွားမှာပဲဖြစ်ပါတယ်အရေးကြလဲ60လို့ဆိုင်မလာပေးမယ်ဆိုရင်40လမ်း8889မှာဒီဇိုင်း84လမ်း30 31မှာဒီဇိုင်းနှစ်ဆိုင်ဖွင့်ပြထားပါတယ်ရှင်